မင်္ဂလာပါပရိသတ်ကြီးတို့ရေဒီကနေ့မှာတော့2014ခုနှစ်ကထွက်ရှိထားခဲ့တဲ့စကားတကားကိုတင်ဆက်ပေးသွားရှင်ပါတယ်။စကားအစမှာဆိုရင်တော့မက်နဲ့အေဗရင်တို့ကိုတွေ့ရမှာပဲဖြစ်ပါတယ်။မက်ကတရေပစ္စည်းအယောင်ဆိုင်တစ်ဆိုင်မှာအလုပ်လုပ်ပြီးတော့တရေပစ္စည်းတွေကိုတူကအရန်တဘောကြပါတယ်။သူဟာသူ့ရဲ့ကိုပိုင်ဆိုင်လေးတစ်ဆိုင်ကိုလည်းဖွင့်ချင်ခဲ့ပါတယ်။နောက်တစ်ခါမှဆိုရင်တော့မက်ရဲ့အကိုကသူ့ရဲ့အခန်းထဲကိုကောင်မလေးနှစ်ယောက်ခေါ်ထားတာကိုတွေ့နေရပါတယ်။မက်ကသူ့ကိုစိတ်တူသွားပြီးတော့သူ့အိမ်ထဲမှာဒီလိုအရာမျိုးတွေကိုလုပ်ဖို့သူ့မှာလုပ်ပိုင်ခွင့်မရှိဘူးလို့ပြောခဲ့ပါရီခဏကြာပြီးရဲ့နောက်မှာတော့ Airbrain အိမ်ထဲကိုဝင်လာပြီးသူတို့ကိုစော်ကားပြောဆိုကအိမ်ထဲကနေမောင်းထုတ်ခဲ့ပါရီဒါပေမဲ့သူမကိုတုံ့ပြန်တာကပို့သွားတယ်လို့ပဲလို့မက်ကပြောခဲ့ပါရီ Airbrain ကတော့သူတို့ကောင်းဖို့အတွက်ဒီလိုလုပ်ရတာပါလို့သူ့ကိုပြောပါရီနောက်တစ်ခါမှဆိုရင်တော့မက်ဟာသူ့ဆိုင်ထဲမှာရှိနေတာကိုတွေ့နေရပါရီဒါပေမဲ့သူ့ရဲ့စိတ်အခြေအနေကတော့အဆင်ပြေမနေပါဘူးသူဟာဆိုင်တဲကအက်တယ်ဝီကိုနှုတ်ဆက်ရတဲ့စည်းကမ်းကိုတဘောမကြပါဘူး။သူကအက်တယ်ဝီကိုတတ်သားလို့ပြောရမယ်အစားငရဲကိုတွားလို့ပြောရပါလေ။သူ့ဆိုင်မှာရှိနေစဉ်ပစ္စည်းပို့သမားကဆိုင်ကိုတစုံတရာလာပို့ပေးပါလေ။ဘူးတဘူးထဲမှာဆိုရင်တော့စီတန်ဂျင်းနီးဆိုတဲ့အယုတ်တယုတ်ပါဝင်ပါလေ။ဂျင်းနီးဟာတစုံတရာရဲ့ဆန္ဒကိုအလွန်ဆိုးရတဲ့နီးတနီးနဲ့ဖြည့်ဆည်းပေးတယ်လို့အယုတ်မှာစာရေးထားပါလေ။ဒါပေမဲ့မက်ကတော့ဒါကဟာတာပါလို့တွေးနေခဲ့ပါလေ။သူဟာအေဗလင်ကိုသူ့ဆိုင်လာဖို့ဖုန်းဆက်ခေါ်ဆိုခဲ့ပါလေ။သူတို့ဤကဆိုင်ထဲမှာပဲလိန်ဆက်ဆန်ခဲ့ကြပါရီအေဗလင်ကသူမအမေတေးဆုံးပြရနောက်မက်ဟာသူမနဲ့ရင်းနှီးတဲ့တယောက်တည်းသူဖြစ်ပြီးသူ့ကိုလုံးဝမဆုံးရှုံးရှင်ဘူးလို့ပြောပါရီမက်ကလည်းသူမကိုမဆုံးရှုံးရှင်ပါဘူးလို့ပြောပါရီသူတို့ကဘာပဲဖြစ်ဖြစ်အမေအတူနေကြမယ်လို့တယောက်ကိုတယောက်ဂရိပေးခဲ့ကြပါရီဒါပေမဲ့စီတန်ဂျင်းနီကဒါကိုကြားသွားခဲ့ပြီးတော့သူတို့ရဲ့ဆန္ဒကိုအတည်ပြုပေးခဲ့ပါရီနောက်တစ်ခါမှဆိုရင်တော့ Airplane ဟာမက်ရဲ့အခန်းထဲမှာရောက်နေတာကိုတွေ့နေရပါတယ်။အခုကစပြီးသူမကသူနဲ့သူနေမှာပဲဖြစ်ပါတယ်။သူတို့နှစ်ယောက်ကရေခဲမုတ်ဆိုင်တစ်ဆိုင်ကိုတွားခဲ့ကြပါတယ်။သူတို့ဆိုင်ထဲကိုဝင်သွားကြတဲ့အခါမှာတော့အထဲမှာ Olympia ကနေတာကိုတွေ့လဲရပါတယ်။သူမကဒီဇိုင်းရဲ့ပိုင်ရှင်ဖြစ်ပြီးသူမကလည်းတဲထိတ်ရင်ဖိုတွေကိုစိုက်နေတဲ့သူတယောက်ပဲဖြစ်ပါတယ်။ Olympia နဲ့ Matt တို့ကတရေပစ္စည်းတွေအကြောင်းကိုစတင်ပြောဆိုကြပါတယ်။Airplane ကဒါကိုမြင်ပြီးတော့မနာလို့ဖြစ်သွားတာကြောင့် Olympia ကိုစော်ကားခဲ့ပါတယ်။ဆိုင်တဲကနေထွက်လာပြီးရနောက် Airplane ဟာ Olympia နဲ့ပါကြောင်ဂျူနီယာတာလေးလို့ Matt ကိုမေးပြီးတော့သူတို့အူရန်ဖြစ်ခဲ့ကြပါတယ်။ဒါပေမဲ့အင်ကိုပြန်ရောက်ပြီးရနောက် Airplane ဟာ Matt ကိုတောင်းပန်ခဲ့ပါတယ်။သူမကသူမသူ့ကိုဘယ်တော့မှမဆုံးရှုံးရှင်ဘူးလို့ပြောခဲ့ပါတယ်။နောက်တနေ့ Matt ဟာသူ့ရဲ့ယုံကနေအင်ကိုပြန်လာတဲ့အခါမှာတော့ Airplane ကတအိမ်လုံးကိုအစိမ်းရောင်တွေဆေးတုပ်ထားတာတွေ့လဲရပါတယ်။သူမကမက်ရဲ့ပိုစတာတွေအားလုံးကိုအန်ဆွဲထဲမှာထည့်ထားပါတယ်။ဒါပေမဲ့တကယ်တော့ပိုစတာတွေကစီကြီးလာပါတယ်။မက်ဟာပိုစတာတွေကိုတခြားနိုင်ငံတွေကနေဝယ်ယူခဲ့ရတာပဲဖြစ်ပါတယ်။သူဟာသူမကိုဒေါရထွက်သွားပြီးတော့အိမ်ရဲ့ပုံစံကိုမပြောင်းလဲခင်သူ့ကိုအရင်မေးတင်တယ်လို့သူမကိုပြောခဲ့ပါတယ်။နောက်တစ်ခါမှဆိုရင်တော့မက်က Travis ရဲ့အိမ်ကိုသွားခဲ့တာတွေ့နေရပါတယ်။ Travis ကအခန်းကြီးလေးတစ်ခုမှာနေထိုင်ပါတယ်။သူက Airbrain ဟာသူ့ကိုအမြင်စားနေကြစားစရာပဲကြွေးတယ်လို့ပြောပြပါရီတခါတလေမှဆိုရင်တော့သူစားတော့မစားပါဘူးသူတို့က Airbrain နဲ့လမ်းခွဲဖို့ကိုဆွေးနွေးနေကြပါရီ Travis ကဖုန်းကနေတစ်ဆင့်သူမနဲ့လမ်းခွဲလိုက်ဖို့ Matt ကိုပြောပါရီဒါပေမဲ့ Matt ကတော့ဒီလိုမျိုးမလုပ်ရှင်ပါဘူးသူတို့ကသူမကိုလူများတဲ့တနေရာခေါ်လိုက်ပြီးအဲ့ဒီနေရာမှာမှသူမနဲ့လမ်းခွဲမယ်လို့ဆုံးဖြတ်လိုက်ပါရီဒီလိုဆိုရင်တော့သူမအနေနဲ့လမ်းခွဲတော့ကိုပြန်တုံ့ပြန်မနေနိုင်တော့ပါဘူးသူတို့ရဲ့အစီအစဉ်အတိုင်း Matt က Airbrain ကိုခွေးပန်းချံတစ်ခုစီလာဖို့ပြောလိုက်ပါရီEvelyn ဟာ Matt ကသူမကိုခွေးတကောင်လက်ဆောင်ပေးမယ်လို့တွေးနေပြီးတော့အလွန်ပျော်နေခဲ့ပါရီ။ဒါပေမဲ့သူမခွေးပန်းရှံကိုမရောက်ခင်သူမကားတိုက်မှုဖြစ်ပွားခဲ့ရပါရီ။သူမတေလူစစ်စစ်ဖြစ်နေပြီးတော့ Matt ကိုအမြဲအတူနေမယ်လို့ပြောသွားခဲ့ပါရီ။ Matt ကလည်းနေမယ်လို့ပြောလိုက်ပြီးတော့ Evelyn ကလည်းတေဆုံသွားခဲ့ရပါရီ။ Matt ဟာ Evelyn ရဲ့တေဆုံမှုကြောင့်အတဲခွဲခံစားနေရပါရီ။သူဟာသူ့အခန်းထဲကနေတော့အပြစ်မထွက်ခဲ့ပါဘူး။တကယ်တော့ Matt က Evelyn တေဆုံရခြင်းအတွက်သူ့ကိုယ်သူအပြစ်တင်နေခဲ့ပါရီ။တနည်းမှာတော့ Travis သူ့ရဲ့အိမ်ကိုလာခဲ့ပြီး Airplane တည်သွားတာနဲ့ပတ်သက်ပြီးသူဘာမှမလုပ်ခဲ့တာကြောင့်ကိုကိုကိုအပြစ်တင်နေတာရက်ဖို့သူ့ကိုပြောပြပါရီ Travis ကသူ့ကိုရှေ့ဆက်ရှောက်ဖို့ပြောပါရီသူက Matt ကိုသူ့ရဲ့စိတ်တွေပြန်လည်လန်းဆန်းလာစေမယ်ရုပ်ရှင်ကြည့်တင်တယ်လို့အကြံပေးပါရီညနေခင်းမှဆိုတော့ Matt ကလည်းရုပ်ရှင်ရုံကိုတွားပြီးတော့အဲ့ဒီနေရာမှာ Olympia နဲ့တွေ့ဖြစ်ခဲ့ပါရီ Olympia ကသူ့ကို Airplane အကြောင်းမေးခဲ့ပါရီ Matt ကသူဒီအတိုင်းပဲရှေ့ဆက်နေပါတယ်လို့ပြောပါရီတကယ်တော့ Matt ဟာ Evelyn တီးဆုံးတဲ့တည်င်းကို Olympia မတိအောင်ဝက်ထားခဲ့ပါရီ။သူတို့နှစ်ယောက်က Olympia ရဲ့ရေခဲမုတ်ဆိုင်ကရေခဲမုတ်ကိုစားခဲ့ကြပါရီ။ Olympia ဟာသူမရေးစားဟောင်းအကြောင်း Matt ကိုပြောပြပါရီ။သူမကသူတို့ရဲ့ဘဝမှာဆက်လို့ရှားဖို့ကောင်းတဲ့တစုံတရာကိုလုံးတင်တယ်လို့လည်းပြောပါရီ။သူတို့နှစ်ယောက်ဟာတုတ်တန်ကိုတွားခဲ့ကြပြီး Evelyn ကသူမရဲ့အုပ်ကူကနေထွက်လာနေတာကိုကျွန်တော်တို့တွေ့ရပါရီ။သူမကတရေတကောင်နဲ့တူနေပါရီ။မက်သူ့ရဲ့အခန်းထဲမှာတယောက်တည်းရှိနေစဉ်ခေါင်းလောင်းတီးတံကိုတူကြလိုက်ရပါတယ်။သူဟာတကားကိုဖွင့်လိုက်ပြီးတော့ Evelyn ကတကားပြင်ဖက်မှာရက်နေတာကိုတွေ့လိုက်ရပါတယ်။အစကတော့သူမယုံနိုင်ခဲ့ပါဘူး။ဒါပေမဲ့ Evelyn အိမ်ထဲကိုဝင်လာတဲ့အခါမှာတော့ Evelyn အသက်ရှင်နေတည်တယ်ဆိုတာကိုတူယုံလိုက်ရပါတယ်။ Evelyn ဟာမက်နဲ့လိန်ဆက်ဆန်ရှင်နေခဲ့ပါတယ်။
ဒါပေမဲ့မက်ကတော့မလုပ်ချင်ပါဘူးအိုလီဗီယာကသူ့ရဲ့အင်ကိုလာခဲ့ပြီးအေဗလင်ရဲ့အတန်ကိုသူမှကြားလိုက်ရပါတယ်ဒါပေမဲ့မက်ကတော့သူ့ရဲ့အင်နီရှင်းအတန်ပါလို့ပြောခဲ့ပါတယ် နောက်တနေ့မနေ့ခင်မှာဆိုတော့အေဗလင်ဟာသူ့မတီးပီယန်အောင်သူ့မပြောင်းလဲသွားတယ်လို့မက်ကိုပြောပါတယ်အခုသူ့မဟာဘယ်အရာကြောင့်မှမပင်ပန်းတော့ပါဘူးသူ့မဟာပိုက်လဲမစားတော့ပါဘူးနောက်တစ်ခါမှာဆိုတော့မက်ကသူ့ရဲ့ဆိုင်ကိုလာခဲ့ပြီးစုပ်တုပ်ကိုရှာနေခဲ့ပါတယ်စုပ်ကိုရှာဖွေနေစင်မှာပဲစီတန်ချင်းကြီးကပြုတ်ကျသွားခဲ့ပြီးတော့ကွဲသွားခဲ့ပါတယ်မက်ကရှာနေတဲ့စုပ်ကိုတွေ့ခဲ့
bari. Yani kema sino met kale paunako pulo ke bari. Tamime Evelyn ka tusiko yala bari. Tumaka tanima tuti yali melu metko pio bari. Erina akucha chin mingu tapo. Jamalumu tierga amche pajama pionle yamale. Dilo suin jamaru amye tuni nai bililu piola ke bari. Tamime met ka Evelyn yaku apoku. Paunda mori motu lai bari. Tamime le tu pama mapie ke bau. Metha tu posa ni tku ku chusa chi ni da balu tuma ku pio bari. Erina drunia ka kala ku twake cha bi atu ka bo songpya cha bari. Drui kala ku twake bi lo aye taw ke cha bari. Evelyn ga aye pyin pyin dui taw ni bi me akhu thi tuma ba ma ma phit ti ba u. Kala dui ka ni thwat la bi na tuma an khe bari. Olympia ka le edi lan ga ni phyet shao la ni khe bari. Da chaung tuma ga dro ko twi twa khe bari. Da ba me met ga tuma ha tu ye tngin chin ti yaw ta phit bi aye ta mu ni de lo pio bari. Ingo pian yaw de ka ma ro Evelyn ga tadi mi ni bi ro Tropic ka le met ya ingo la khe bari. Tropic ga Evelyn go myin bi ro an aw twa bari. Edi achi ma Evelyn no la khe bi Tropic go sa bi so ka khe bari. Tropic ga le met ing ga ni twa bi twa khe bari. Naw tani ma so no tuma ga met atwa ma net sa pyin sin pi tha bari. Manetta Sabo Sway Ma Tiny Sin, Evelyn Ga Dumalo Pipo, Metko not Jane Tapio Lavari, Dabme Metgaro through a chain to show you didn't Bari. Evelyn alone sick to Babido Sabeko Chopia Kevari, Dumaha Champion go can like Bido, Eddie Janko by Shopia Kevari. Evelyn Ga the Yedigan Pierre Bia now, Akam Larago, General Twinia Bari, Metgaro Pinsin Ipo a chain and Ningi Lucian Balu to Marco Pio Kevari, Metu Sai Machine Sin, Olivia Ga to address Sasia to show you love Bari. Tu asa sa ni ne chi ma Evelyn ga tu ko phone set la ke bari. Olivia ga metha akhu chain thi tu ye yi sa haung ko ma mi nai ti da phit nai de lo pyo bari. Tuma ga tuma ne tu yau shin ji bo met ko kho ke bari. Edi nga ni khe ma ro met ga Tropic ya ing ko twa ke bi Evelyn ko belo shin thau ya ma le swa ko tai pin ke ja bari. Tropic ga Evelyn ko tat pit bo met ko pyo bi me met ga ro tu ma ta nai bu lo pyo bari. Dabime nao so ma ro tuma ko dashi ne thu tat bo thro song pya lai ja bari. Met ga dashi de le ne ing ko pyan la khe bari. Nao tani ma ne khe ma so no Evelyn ga yoga chin ni bi tuma ya khana ko a lon pyo pyan ni da ko twi ni ya bari. Tuma tya thai ni sin ma met ga tuma ko tat bo chu sa khe bari. Dabime tuma lou nai khe ba u. Nao ta khan ma so no met ne Tropic do twi ni ja da ko twi ni ya bari. Met ga tu Evelyn ko ma tat nai bu lo Tropic ko pyo bari. Da chang Tropic ga tu ko rai phye shin pho tawin yu lai bi tuma ko tu tat pe me lo pyo bari. Nao ta khan ma so no met ga Evelyn ko di nya Halloween nya phye pi do di nya alou yan mya de di ta nya lo a pyin ma be nya lai me lo pyo bari. Nya yaw de kha ma ro met ne Olivia ro ga tauk tan ma saka ji khe bari. Saka ji bi ya nao tauk tan the ma thro ga lein set san khe ja bari. The pet ma so no Tropic ga Messi ka ne DVD ta khwe yu pho so ya sin shin ne met ya ing ko la yaung khe bari. Da ba me Evelyn ga Tropic ko myin twa de a twa sai a naw she phin ni khe bari. Tropic ga tuma ko tat pho akhwin yee ko bae sha phwe ni bi a myo ta tyaok ga tasha myo ta tyaok ye oun naw ko sa ni de sat ka ko chi ni khe bari. Da ko myin pi naw Evelyn ga le bai sa la khe bari. Tuma ga Tropic ye oun naw ko sa sa khe bari. Tropic ga tuma ye lek ka ni tu ye atet ko kae tin pho chu sa bi me tu ma lou nai khe ba u. Naw ta ni ma so naw Mac ga ing ko pyan la de a kha ma Evelyn ko twi ya pi lo tu lan twa khe bari. Tuma ga a lon yauk su ni pi lo chauk sia kaung ni khe bari. Tuma ga tuma ngya sa sa bi bi lo met ko pyo bari. Met ga Evelyn Tropic ko tat bi sa lai de soa ko na le lai bari. A ni naw Tropic ye along ko aya bi ma twei kya bari. Evelyn ga met ko tuma lo myo tiye ta kaung a phye pyan le chin de lo pyo bari. Met ga ro ma pyan ma u chauk sia kaung ne tiye ta kaung ma phit chin bu lo tuma ko pyo khe bari. Tu a tuma ko yin song ye shu lai ba un lo pyo lai bari. Evelyn ga ye shu khan de yauk ni sin met ha ta kha ko lo cha lai bi lo a pyin thwat twa khe bari. Tu a ye ko kho pho chu sa bi me tu ye phone ko tu ain the ma mai chan ni khe bari. Da chaung tu ye scan ko twa khe bari. Da phe ma ro Evelyn ga ta kha ko yai phyet bi a pyin ko thwat la khe bari. Tu ma ha met ye phone ko sha twei khe bi do Olympia po tha de message a long ko twei twa khe bari.
မက်ရဲစခန်းမှာရောက်နေစဉ်လူတစ်ယောက်ကအိုလံပီယာရေခဲမှုဆိုင်ကိုဖျက်ဆီးလိုက်တဲ့ဆိုတဲ့အကြောင်းစကားပြောစစ်ကနေကြားလိုက်ရပါတယ်ဒါကိုလောက်တာကအေဗလင်ပဲဆိုတာကိုမက်ကနားလည်လိုက်ပါတယ်ဒါကြောင့်အိုလံပီယာဒုက္ခရောက်နေတဲ့အတွက်သူဟာချက်ချင်းပဲထွက်လာခဲ့ပါတယ်သူသူ့ရဲ့အိမ်ကိုအပြေးလာခဲ့ပြီးအေဗလင်ကအိုလံပီယာကိုထိုင်ခုံတလုံးမှာကျိုးတုပ်ထားတာတွေ့လိုက်ရပါတယ်။မက်ကအေဗလင်ကိုအိုလံပီယာအားထွက်သွားခွင့်ပြုဖို့ပြောပေမဲ့အေဗလင်ကသူ့ကိုစိတ်တူနေပြီးမက်အိုလံပီယာနဲ့ဖောက်ပြန်ခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့မက်ကသူ့နှစ်ယောက်ဟာဘယ်တော့မှမလိုက်ဖက်ခဲ့ဘူးလို့ပြောလိုက်ပါတယ်။အေဗလင်ကမက်ဟာသူမနဲ့လမ်းခွဲတော့မယ်ဆိုတာကိုတီးလိုက်ရပါတယ်။ဒါကြောင့်သူမကသူ့ကိုပို့ပြီးစိတ်တူသွားကသူမလိုမျိုးမကောင်းစွာတကောင်အဖြစ်သူ့ကိုပြောင်းလဲပစ်မယ်လို့ပြောပါတယ်။အဲ့ဒီနောက်သူမကမက်ကိုတိုက်ခိုက်ခဲ့ပါတယ်။ဒါပေမဲ့မက်ကတနည်းနည်းနဲ့သူမရဲ့အရင်ကနေသူ့ကိုယ်သူကယ်တင်နိုင်ခဲ့ပါတယ်။အေဗလင်ကကော်ဆောအပေါ်မက်ရဲ့ခေါင်းကိုထုရိုက်ခဲ့ပေမဲ့မက်ကသူ့ရဲ့ခေါင်းကိုကော်ဆောနဲ့မထုဖို့ပြောခဲ့ပါတယ်။အေဗလင်ကလည်းကောင်းပြီလို့ပြောလိုက်ပါတယ်။အေဗလင်ကတင်းဘဝရောက်သွားတာတော့မှနည်းနည်းလေးမှမပြောင်းလဲသွားတော့ကိုကျွန်တော်တို့တွေ့နေရပါတယ်။နောက်တစ်ခါမှဆိုတော့လူတစ်ယောက်ကသူမကိုအနောက်ကနေဓာရှိနဲ့ထိုးလိုက်ပါတယ်။ဒါကြောင့်သူမကလည်းတီးဆုံသွားခဲ့ရပါတယ်။သူမကိုဓာရှိနဲ့ထိုးလိုက်တဲ့သူကတခြားသူမဟုတ်ဘဲထရာဘစ်ဖြစ်နေခဲ့ပါတယ်။ထရာဘစ်ကလည်းအေဗရင်လိုမျိုးတရေတကောင်ဖြစ်သွားပါတယ်။သူတို့ကသူမကိုကော်ဆောနဲ့ပတ်ပြီးနေမြုပ်လိုက်ကြပါတယ်။ဒီစကားရဲ့နောက်ဆုံးအခန်းမှဆိုတော့မက်ကအိုလံပီယာရေခဲမှုဆိုင်ပြီးမှဆိုင်တဆိုင်ဖွင့်လိုက်တာကိုတွေ့နေရပါတယ်။ဆလန်လိကလည်းဒီလောက်ပဲဖြစ်ပါတယ်။ဒါဆိုရင်နောက်နေ့မှကျွန်တော်ပြန်လည်ဆုံတွေ့ကြပါမယ်။